ချင်းလို့ဆိုမဆူပြဘူးပေါ့ပြောချင်တာကျွန်တော်တို့မလိုက်တဲ့တချင်းပေါ့မလိုက်တဲ့တချင်းတော့ကျွန်တော်မဆူပါဘူးလိုက်တဲ့တချင်းနေနဲ့နောက်ပြီးတော့ပုံစံလေးတွေပြောင်းထားတယ်ဆက်ရန်နေတဲ့လူတွေရောနောက်မှတက်လာမဲ့လူတွေကော music ကိုတည်တည်ချာချာလေးလုပ်ရင်တော့ပိုကောင်းတာပေါ့ YouTube ကိုပိုင် channel လေးတွေလောက်လာကြတယ်အဲ့ဒါ welcome လောက်ရမယ်အဲ့ဒီဟာတွေကိုလည်း subscribe လုပ်တင်ပါတယ်မင်္ဂလာပါဒီနေ့ကတော့ဒီ Gloria ညီမလေးနဲ့ခင်တယ်လေအာအဲ့ညီမလေးကဟိုပါပေါ့ကျွန်တော်တို့တချင်းမှာလဲကျွန်တော်တချင်းမှာဖြည့်ဖက်ရှင်ဆိုတဲ့တချင်းမှာတည်ဆောင်ခဲ့ဘူးတယ်အဲ့ညီမလေးနဲ့အဲသူကအခုတော့ agency ထောင်လိုက်ပြီပေါ့ model agency ထောင်တာတော့နောက်ပိုင်း entertainment နေလဲထောင်တာတယ်ထောင်တာတော့အဲ့ဒီဟာလေးနဲ့ကျွန်တော်တို့အာချိတ်မိပြီးတော့ညီမလေးကအာကိုကြီးကိုဒီပွဲမှာစိုးသေးချင်ပါတယ်ဆိုလို့ရောက်လာတာအဲ့ဒီဘောပါပဲပြီးတော့ပြိဿတ်နဲ့လည်းမထီတွေ့ရတာကြာပြီလေအဲအကြောင်းမို့ဟုတ်ပြိဿတ်ဆိုတော့ဒီကျွန်တော်အပြင်ပြိဿတ်နဲ့ပေါ့လေဟိုခါတလီတော့လည်းအမ်ဘလက်တော့ဆိုပါတယ်အမြင်နဲ့တော့လည်းမဆိုဖြစ်ဘူးပေါ့ပြိဿတ်နဲ့အခုလိုမျိုးတင်းရင်းတင်းဒီလိုအာတလေးဆိုင်အောင်နဲ့မှာပေါ့လာစုံရတာမင်္ဂလာပါအဲ့ဒီတော့လည်းကိုပြန်ပြီးတော့မနေပြန်အရင်တော့မဆိုခဲ့တဲ့မဆိုတာကြာတော့အတန်နေလဲဟိုမလေးချင်တာတော့နည်းတိုင်ပတ်တော့ပေါ့အဲ့တော့အဲ့ဒါကိုပြန်ပြီးအခုတော့အာအားရပါရဖြော်ပြလိုက်တာပေါ့ဟုတ်တို့နေမှာလဲကျွန်တော်ဟိုပါပေါ့ကျွန်တော်အဲ့ဟိုဆိုင်မှာသွားဆူရယ်လေဆိုင်မှာဆူလို့ရတဲ့ငွေကြေးတွေအားလုံးကျွန်တော်လှူဒန်းတာပေါ့တေးရင်ကိုတော့ဒါပဲပါမှာလေအခုလောလောဆယ်ဟိုပါကျွန်တော်ตาလေး10နှစ်ပြည့်ဟိုပါ53မိုင်5ဘာလုံးမှာအမိဘမဲ့ကလေးတွေကိုတနေ့စာအဟာရတော့ကျွေးမယ်ပေါ့နောက်တစ်ခုကတော့ကျွန်တော်တချင်းနေလုံနေတယ်တတိယတကူတော့ဘက်ကိုသွားနေတာပေါ့လာမယ်တချင်းမကြွားပါဘူးကြွားပါတာမကောင်းပါဘူးအဖြစ်လာခဲ့ရင်လကားပဲလीဆိုတော့အတက်နိုင်သလောက်တော့စူးစမ်းနေပါတယ်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့heavy စူးစမ်းနေပါတယ်လို့ဟုတ်လာနိုင်မယ်ကျွန်တော်တချင်းနေရတော့ဘယ်လိုပြောရမလဲ heavy တွေလည်းပါမယ်တော့ကျွန်တော်ကြိုက်တဲ့ပုံစံလေးတွေလည်းဆိုထားတယ်နောက်ပြိသက်ကြိုက်ဖို့အတွက်လည်းရည်ရွယ်ပြီးတော့တည်တည်ချာချာလေးပြင်ဆင်ထားတယ်ပြိသက်တွေအတွက်လည်းကျွန်တော်ပြင်ဆင်ထားတယ်ပေါ့နော်အရန်ကိုဘယ်လိုပြောမလဲဟိုမကြိုက်တဲ့တချင်းမျိုးတော့ကျွန်တော်မဆူဖြစ်ဘူးပေါ့ပြောချင်တာကျွန်တော်လည်းမလိုက်တဲ့တချင်းပေါ့မလိုက်တဲ့တချင်းတော့ကျွန်တော်မဆူပါဘူးလိုက်တဲ့တချင်းတွေနဲ့နောက်ပြီးတော့ပုံစံလေးတွေပြောင်းထားတယ်။ပြောင်းလဲလေးတွေလုပ်ထားပါတယ်။ဟုတ်။ဟုတ်တာ။ဖြစ်တယ်ရှင်မအမြင်ဖြစ်သွားမယ်။ဖြစ်လာမယ်ဖြစ်လာမယ်။ဟာဖြစ်ရတယ်ဘလို့ဒီတချင်းတွေလည်းဆိုတာလားဆိုတဲ့ပုံစံမျိုးအဲ့လိုမျိုးလို့လာပါလိမ့်မယ်။ဒီတစ္ဆာမရှိတဲ့တစ္ဆာတေးရေးကိုဆိုင်လေးရေးပေးထားတဲ့ရမုံနာထုံကြီးရေးပေးထားတဲ့မျိုးလုံးအဲ့ဒီတချင်းတွေအားရတယ်။တော့တကယ်စစ်သူအများကြီးပေါ့နော်ဟိုအပြင်ကခလေးလေးရေးထားလဲပါတယ်။နောက်ကိုခက်စစ်တို့ပါတော့အရင်မိုက်ပါတယ်ကျွန်တော်ကြိုက်တဲ့ပုံစံလေးတွေဆိုထားပါတယ်။ဟာတချင်းမှာတော့ကြော်နိုင်တယ်မကြော်နိုင်ဘူးဆိုတာကတော့ဒါပြိသက်ကဆုံးဖြတ်တာပေါ့ကျွန်တော်တို့ကတော့မရှိပါဘူး။တချင်းနေအားလုံးကတန်ဖိုးရှိပါတယ်။သူ့တချင်းနေနဲ့သူ့ရဲ့ rain နဲ့သူ့ရဲ့တန်ဖိုးရှိပြီးသားဆိုတော့အောင်မြင်ခြင်းဒီမအောင်မြင်ခြင်းဒီကပြိသက်ကဆုံးဖြတ်ပေးမှာလေ။ဒါပေမဲ့အကောင်းဆုံးတော့စူးစမ်းကြတာပဲ။ကျွန်တော်ကတော့ကြော်နိုင်တာမကြော်နိုင်တာတွေကိုထက်ကိုအကောင်းဆုံးလုပ်ပြမယ်လို့ပဲမျှော်လင့်ပါတယ်ဟုတ်အဲ့ဒါတော့သူတို့ကံတဲ့သူပေါ့သူတို့ရဲ့ဆန္ဒနဲ့သူတို့ပဲသူတို့ရဲ့စိတ်ကူးနဲ့သူတို့ပဲကျွန်တော်တို့စိတ်ကူးကတော့ကျွန်တော်တို့ယက်တီနေတဲ့ music ပေါ်မှာကျွန်တော်တို့တန်ဖိုးထားပြီးအလုပ်လုပ်တာပေါ့သူတို့ကတော့သူတို့ကံနာနဲ့သူတို့ဆိုတော့ကျွန်တော်တို့ဘာမှအမြင်မှမရှိဘူးဒါပေမဲ့ကျွန်တော်တို့ရဲ့လက်ရှိဆိုနေတဲ့တန်ဖိုး music ပေါ်မှာစူးစမ်းနေတဲ့လက်ရှိဟိုပါပေါ့ဘယ်လိုပြောမလဲ set run နေတဲ့လူတွေရောနောက်မှတက်လာမဲ့လူတွေကော music ကိုတည်တည်ချာချာလေးလုပ်ရင်တော့ပိုကောင်းတာပေါ့သူတို့ပေါ်ပြပြလှုပ်တာသူတို့ခံတာလေကျွန်တော်ကတော့ဘာမှမမြင်ဘူးအဲ့ဒီပုံမှာလည်း mysterious say တို့ပါတော့ဘာမှလည်းမရှိဘူးဝေဖန်ခြင်းလည်းမရှိဘူးကျွန်တော်ကတော့ကို့ music ပဲကိုတန်ဖိုးထားတယ်ဒါပါပဲအကျိုးမြတ်ကတော့ရတဲ့အချိန်ကျတော့လည်းရကြတဲ့လူတွေလည်းရှိပါတယ်ရှိတယ်ဆိုတာတချို့ကျတော့လည်းရတာရတာအိမ်မပိုင်တဲ့လူတို့ပဲကမ်းပိုင်းနဲ့လူတို့တဲ့မှာထပါတာကတော့အမြင်နဲ့အမြင်ပေါ့ဘာမှမရလဲလုံနေရမှာပဲဒါပေမဲ့စိုးတာတခုကတော့အင်ခမ်းမရှိရင်တော့အလကားပေါ့အာစွန်သာဆိုတော့
ထုတ်လုပ်ပေးမဲ့လူတွေအာခွေကိုကို့ချစ်ခင်ကြိုက်နှစ်တက်လို့ခွေထုတ်ပေးတဲ့လူတွေရှိလာတော့လဲကို့ကံပေါ့အဲ့အပေါ်မှာကိုကသူတို့စိတ်မပြတ်အောင်လုပ်ရမှာပေါ့အာကျိုးမြတ်ကတော့နောင်လဲဘလူဖြစ်လောင်လဲတိတိကျကျမပြောတတ်ဘူးအေးပေါ့ဟိုဟာကျွန်တော်တို့အဲ့ဒါတော့ကျွန်တော်ပြောချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့လူပညာသမားတွေအာကိုပိုင် YouTube လေးတွေခုလှုပ်လာကြပြီအာ music ဒီနဲ့ပတ်သက်ပြီးတော့ online ပေါ်မှာပေါ့YouTube ကိုပိုင် channel လေးတွေလှုပ်လာကြတယ်အဲ့ဒါ welcome လုပ်ရမယ်အဲ့ဒီဟာတွေကိုလည်း subscribe လုပ်တင်ပါတယ်ကျွန်တော်တို့လည်းခဏခဏပြောနေရတယ်ကျွန်တော်တို့အဲ့ရပဲဝင်ငွေရှိတော့လည်းကျွန်တော်ကခွေရောင်းရတဲ့ငွေလည်းမရှိဘူးဒါပေမဲ့တထားပါတော့တချင်းအားပေးတယ်ဆိုရင်တော့ဟာဘလို့ပဲအားပေးတာတော့အားပေးတာပဲဒါပေမဲ့အာလူပညာသမားတွေဒီတချင်းတွေနောက်တချင်းတွေဆက်ထွက်နိုင်အောင်လို့တော့ပရိသတ်တွေကတော့အဲ့ဒီဟာလေးတော့အာဂရုစိုက်လေးကုညီပေးနေချင်ပါတယ်ဒါကျွန်တော် request လုပ်တာအာတောင်းပန်တာလည်းပါတယ်ဘာလို့လဲဆိုကျွန်တော်တို့တချင်းတွေကိုအဲ့လို YouTube မှာသွားပြီးတော့ subscribe မလုပ်ထားဘူးအမကြည့်တော့ဆိုအဲ့ YouTube မှာကြည့်လိုက်တိုင်းကျွန်တော်တို့ဒီဝင်နေလေအဲ့ဒါမှကျွန်တော်တို့သချင်းပြန်လုပ်လို့ရမှာအဲ့ဒါလေးတော့ကူညီပေးစေချင်ပါတယ်ခင်ဗျာဟုတ်ကဲ့အနုပညာသမားကတော့အနုပညာလုပ်ကိုလုပ်နေရတာမှန်ပေမဲ့အာကိုယ့်ရဲ့ဝမ်းစာပေါ့ဝမ်းစာရယ်ကိုယ့်ရဲ့ဝင်ငွေရယ်မမျှတဘူးဆိုရင်တော့ဒီပြဿနာတွေကကြုံနေမှာပဲဘာလို့မမျှတရတယ်လဲဆိုတော့ဆွမ်းတော့ကျွန်တော်ပြောတဲ့အချက်တွေပေါ့အာ YouTube မှာ subscribe မလုပ်ဘူး YouTube ထဲဝင်မကြည့်ဘူးကိုယ်ပိုင် YouTube တွေကိုကျွန်တော်တို့ကိုပိုင် YouTube တွေကိုဝင်ရောက်ပြီးတော့တံပိုးလေးထားပြီးတော့ကျွန်တော်တို့ဖွင့်ထားကြတော့အဲ့ဒါကိုလေပရိသတ်တွေဘက်ကတံပိုးထားပေးပါလို့တလေးတစားနဲ့ပေါ့ဒါကကျွန်တော်တောင်းပန်တဲ့စကားပေါ့မကြိုက်တော့လည်းရပါတယ်မကြည့်ပါနဲ့ဒါပေမဲ့ဆွမ်းနာပြောသလိုပေါ့ဟိုမကြိုက်ဘူးဆိုတဲ့ဟာကိုအတင်းကြီးကြိုက်ပါလို့သွားပြောရင်လည်းမရဘူးလေလူတွေအားလုံးကစိတ်ချင်းမတူကြဘူးအဲ့ဒါကြောင့်ကိုပိုင်ဆုံးဖြတ်ချက်နဲ့ပဲလုပ်ကြတာဒါပေမဲ့ကျွန်တော်ကတောင်းဆိုတာပေါ့ဒါပေမဲ့ဆွမ်းနာပြောသလိုပဲခွေခင့်နဲ့ဒီဘက် network ခင့်မှာအာဘာကွာလာလဲဆိုတော့တူတော့တူလာတာပဲအာမယောင်းကလည်း online မှာတချင်းတွေထွက်တာကိုအားပေးတယ်ကြည့်ရှုတယ်အာ subscribe လုပ်တယ်ဆိုရင်တော့အဲ့ဒီရတဲ့ဥစ္စာနဲ့ဆွမ်းနာပြောသလိုကျွန်တော်တို့ပြန်လှုပ်လို့ရတာပေါ့ဘာမှမရှိတော့ဘူးဆိုရင်တော့ကျွန်တော်အပြင်လုံးနဲ့ကျွန်တော်စီးပွားရှာတယ်အဲ့ရတဲ့ငွေတွေနဲ့ကျွန်တော်တချင်းတွေထုတ်ကြတာပေါ့အဲ့ဒါအဲ့ဒီပုံမှာတော့ကျွန်တော်တို့ပရိသတ်တွေပေါ့ဘာမှမပြောပါဘူးပရိသတ်စိတ်ကြိုက်လို့ပါကျွန်တော်တို့ကတော့စူးစမ်းနေသေးပါစူးစမ်းနေမှာပါကျွန်တော်လာမဲ့2025ပေါ့လေ25ထဲမှာထွက်နိုင်အောင်စူးစမ်းမှာပါအဲ့ကြရင်လည်းအပေးဝင်းရမှာလို့ပြောချင်ပါတယ်နောက်ပြီးကျွန်တော်တို့ရဲ့အာ online မှာလည်းတင်မယ်ကျွန်တော်တို့ခွေမဟုတ်ရင်တော့မှ stick လေးနဲ့ကျွန်တော်တို့ထုတ်ပြီးရောင်းနိုင်အောင်စူးစမ်းမယ်ပေါ့အာစူးစမ်းနေပါတယ်လို့အဲ့တော့အာစံတွေကိုကြည့်ရှုနေတဲ့ညီကောင်တို့ပရိသတ်မိသားစုတွေအားလုံးလည်းစိတ်ချမ်းသာနေကိုယ်ကြီးချမ်းသာခြင်းပြည့်စုံပါစေအာလာရောက်ပြီးတဲ့ပြီးတဲ့ဂျူပြီးတဲ့ညီမလေးညီလေးတွေလည်းကျမပါစေအာကျွန်တော်တချင်းသစ်တွေလာပါဦးမယ်ခင်ဗျပရိသတ်ကြီးတစ္ဆာမရှိတဲ့တစ္ဆာပြီးတော့နောက်ထပ်အသစ်သစ်တွေထပ်ထွက်လာပါဦးမယ်ခင်ဗျအားလုံးစိတ်ချမ်းသာပါကြပါစေဒီနေ့ဆုံးပြပါစေ